ပကန်းညောင်းဒေသရောက်ပြည်နယ်ပြောက်မြအဓိကလေပတ်လေရှိရတွင်တောင်ကျင်းနေမှာဇန်နဝါရီလ19ရက်မနက်ပိုင်းကတောင်ပေါ်မှဆင်းလာတဲ့ဖျားဘူးကတစ်စီအရှိမထိန်နိုင်မဲ့တိမ်မမှုတစ်ခုဖြစ်ပေါ်ရာရှင်မောပါလာသူ30ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ကာကတောင်ပေါ်ကအရှိန်နဲ့ဆင်းလာပြီးကိုရောက်တော့ဖုံးစုဘာဖြစ်မှန်းကိုမသိတော့ပဲတန်ရပြင်းထန်တဲ့သူတွေပါတယ်လို့ညောင်းစေးဦးမှာပြင်
ကျွန်းတော်ဟာပကန်ဆွဲရလေးစီဆောင်ရွက်သွားမှာဖြစ်ပါတယ်။တွင်တော့ဟာပကန်ဆွဲရလေးစီဆောင်ရွက်သွားမှာအရှိန်မထိန်နိုင်ပေတာမော်တက်လာတဲ့ယင်တချို့ကိုရှောင်တိန်ရမှာတိမ်မှောက်သွားခဲ့ရ။ညောင်စေယုံမှာအတွင်းလူနာဖြစ်နေစေဦး။အပြင်လူနာဖြစ်ကိုတရားကူတာမှုခံယူနေရတယ်လို့မြင့်မြတ်သူလူမှုကူညီအသင်းမှတည်ရပါတယ်။ရင်တိန်မှောက်မှုနဲ့ဆက်လင်းပြီးရင်မှောက်ဖြစ်သူအသက် 29နှစ်အရွယ်ဆိုသူကိုညောင်ရစ်ကန်မှာမှုဖွင့်အရေးယူဆောင်ရွက်သွားမှာဖြစ်ပါတယ်။တွင်တော့ဟာပကန်ဆွဲရလေးစီဆောင်ရွက်သွားမှာဖြစ်ပါတယ်။